မင်္ဂလာပါကျွန်တော်တော့ကိုငယ်လေးပါကျွန်တော်ဒီကြောက်ကလေးကိုမန်လီဝိုင်းထဲမှာလက်ရှိဝယ်စေးရောင်းစေးကိုကျွန်တော်မျှဝေပေးတော့မှာဖြစ်ပါတယ်ခင်ဗျာကျွန်တော်တစ်ချက်လောက်လိုက်ကြည့်လိုက်ပါနော်ဒီကြောက်ကလေးကိုကျွန်တော်30ပွဲ3သိန်းစီးလိုက်တာဗျစီးလိုက်တော့ပွဲစားရတယ်ဆိုပြီးကျွန်တော်လာအပ်တာလာအပ်တော့ကျွန်တော်တို့ဒါဖြီနေတာပေါ့နော်ပြီးတော့ဒီကြောက်ကိုကျွန်တော်တေချာပြန်ကြည့်ရဗျလှုပ်ချက်အနေနဲ့ကကျွန်တော်ကအခုကျွန်တော်ဒီညပြထားတဲ့နေရာလေးပေါ့ဗျဒီနေရာလေးကိုကျွန်တော်တပားပပလေးလွှာရုံပဲဗျဒါနဲ့ကျွန်တော်မန်လေးဝိုင်းထဲမှာကျွန်တော်ကိုယ်တိုင်ပပလေးတပားလွှာလိုက်တာလွှာလိုက်တော့ကိုမျိုးမှန်းထားသလိုပဲကြောက်ရက်ဖြစ်တယ်ဗျကြောက်သားလေးပုံနှက်ပြီးတော့ကာလာလေးစီးကြပါဗျအပွင့်မညိလို့ဗျအပွင့်ညိရင်တော့တော်တော်ရမှာပေါ့နော်ဒါနဲ့ကြောက်လေးလက်ကြီးဖြစ်တယ်ဆိုပြီးခုတိုင်းလေးကိုကျွန်တော်အယောင်တင်ပြီးတော့ကျွန်တော်နောက်ရက်မှာကျွန်တော်တို့မန်လေးဝိုင်းထဲမှာကျွန်တော်ပွဲပြန်ထိုးတယ်ဗျပထမ30ပေးတယ်ဗျ30ပေးတော့ကျွန်တော်မရောပေါ့ဗျမရောနိုင်ဘူးလေနောက်တစ်ခါကျတော့35သိန်းထိတက်ပေးလာတယ်ဗျ35သိန်းလဲကျွန်တော်မရောသေးဘူးဗျဘာလို့ဆိုတော့လက်ကြီး2သိန်းပဲဖြစ်သေးတာဆိုတော့ကျွန်တော်မရောနိုင်ဗျဒါနဲ့တရုတ်ကုန်တွေကကျွန်တော်တဲတဲ့ဟိုတယ်ကိုလိုက်လာပြီးတော့40ပွဲ2သိန်းထိတက်ပေးတယ်ဗျဒါနဲ့ကျွန်တော်လဲလက်ကြီး6သိန်းဖြစ်နေပေါ့ဗျာကျွန်တော်လှုပ်ချက်အနေနဲ့တပားလေးပဲပပလေးလတ်ထားတာပေါ့နော်6သိန်းလက်ကြီးဖြစ်နေပြီဆိုတော့ကျွန်တော်လဲစဉ်းစားမနေတော့ဘောနော်ဒီကြောက်ကိုကျွန်တော်6သိန်းလက်ကြီးနဲ့ရောင်းပေးလိုက်တာပါကျွန်တော်ဗီဒီယိုအဆုံးထိကြည့်ပြီးလို့ကျွန်တော်မိတ်ဆွေအားလုံးလက်ကြီးတွေအများကြီးဖြစ်ကြပါစေဗျာ